ကိုကြီးတယောက်အနေနဲ့ပြောပြမယ်ညီလေးတို့ဖုန်းထဲကကြော်ညာတွေမင်းပြောဘူးတဲ့အကြောင်းအရာတွေနဲ့ကိုက်နေတတ်လားဒါမှမဟုတ်မင်းရဲ့တီးနေရာကိုသူများသိနေတယ်လို့ခံစားရလားဒါကမင်းစိတ်ထင်နေတာမဟုတ်ဘူးအဲ့ဒါအမှန်ပဲမင်းရဲ့ဖုန်း app တွေ social media တွေကမင်းရဲ့ data တီးနေရာရှာဖွေမှုစကားပြောသုံးတဲ့အချိန်အကုန်စုဆောင်းတယ်ပြီးရင်ကြော်ညာကုမ္ပဏီတွေကိုရောင်းတယ်ဒါကိုခေါ်တဲ့ data စီးပွားရေး data economyမင်းပတ်စံမသုံးမှုဆိုရင်ကုမ္ပဏီအတွက်မင်းကထုတ်ကုန်မယ်ဒီနေ့ကစပြီးဒီလိုလုပ်ကြည့်ပါတစ်ဖုန်း setting မှာ privacy setting တွေဝင်ကြည့်ပါ app တွေကိုတီးနေရအမြဲသုံးခွင့်အစားသုံးနေချိန်မှသာပြောင်းပါနှစ်မလိုအပ်တဲ့ app တွေကိုဖျက်ပါဒါမှမဟုတ်ခွင့်ပြုချက်တွေပိတ်ပါသုံး social media မှာကိုယ့်ရဲ့အချက်လက်တွေဖုန်းနံပါတ်နေရက်တင်တာရှောင်ပါလေးတတိယပါတခုခုအခမဲ့သုံးရရင်မင်းကထုတ်ကုန်မယ်မင်းရဲ့ data ကပေးဆက်ရမယ်ကြေးပဲဒီအလေးအကျင့်လေးတွေကမင်းရဲ့ကိုယ်ကိုယ်တာကိုတိတိတတ်တာကာကွယ်ပေးလိမ့်မယ်ဘာမှမပူနဲ့ရှေ့ဆက်လို့ရှောက်ပါသေးသေးလေးစလိုက်ပါညီလေးတို့ရဲ့ကိုယ်ကိုယ်တာအတွက်ကိုကြီးအမြဲဘေးကရှိနေမယ်